မြန်မာနိုင်ငံမှာမီးတွေအရန်ပြတ်တယ်လို့မကြခင်ဘဘလို့မြန်မာနိုင်ငံကိုဖြက်လေးဖြက်စစ်စီရေးတွေပြုတ်လို့တော့မယ်အဲ့ဒီဖြက်ရေးဖြက်လေးဖြက်တဲ့မှာတကက်ကြောက်စရာအကောင်းဆုံးနဲ့အကြီးအကျယ်ဆုံးဖြစ်တဲ့အခုတရင်တွေဖြက်တော့ဖို့စစ်ကောင်စီကလုံနေပြီအင်တာနက်တွေဖြက်တော့ဖို့စစ်ကောင်စီကလုံနေမြန်မာတိုင်းနိုင်ငံလုံးမကြခင်အင်တာနက်ဖြက်တော့မယ်လို့ဖြက်တော့တော့မယ်ဆိုတဲ့ဒါတရင်ကတဲ့အမှန်ကန်တဲ့ပေါ့နော်ဒါကြောင့်တကယ်လို့ဒါဖုံဖုံတို့အင်တာနက်တွေဖြတ်တောက်တော့မယ်ဆိုရင်ဖုံဖုံတို့ပြည်သူတွေတိတက်ပိုးပြီးဒုက္ခရောက်ကြမယ်။နောက် PDF တွေလည်းပဲအရန်ဒုက္ခရောက်သွားမယ်ပေါ့နော်ပရမအုပ်ဆုံးဖုံဖုံဒါဒီကနေ့အစ်စိန်နဲ့ပတ်သက်တဲ့သတင်းလေးကိုဖုံဖုံအရင်ပြောပြမယ်အစ်စိန်မှာဒါဘုံပေါက်ခွဲတာ၈ဦးသေတယ်၁၈ဦးဒဏ်ရာရတယ်ပေါ့နော်ထောင်ကျနေတဲ့မိဘပြည်သူတွေကထောင်ထဲမှာရှိတဲ့သူတို့ရဲ့သားသမီးဇနီးမယားလင်ယောက်ျားတွေကိုစားစရာရိတ်ခါတွေတွတ်ပို့တာအဲ့ဒီစားစရာရိတ်ခါပို့တဲ့နေရာမှာဒါဘုံပေါက်ခွဲတာဒီထောင်ထဲမှာဘုံပေါက်ခွဲတယ်ဆိုတော့ဒါစစ်ကောင်စီရဲ့လှုပ်ကြံမှုပဲလေဘယ်ပီဒီရဲ့ဘယ်ပီသူမှအဲ့ဒီနာထီသွားလို့မရအောင်အဲ့ဒီနာမှာလုံခြုံရေးတွေအထက်ထက်ယူထားတာဗျာနော်အခုအဲ့ဒီစစ်ကောင်စီရဲ့ယုံမာမှုကြောင့်ဟုံးတို့၈ဦးသေတယ်၁၈ဦးဒဏ်ရာရတယ်အဲ့ဒီသေတဲ့၈ဦးထဲမှာအကျဉ်းဝန်ထမ်း3ဦးပါတယ်ပြည်သူ5ဦးပါတယ်ကဲဖဖို့တို့ပြည်သူတွေထောင်ထဲမှာကကိုယ့်ရဲ့သားသမီးတွေဇနီးမယားတွေလင်ယောက်ျားတွေထောင်ကြနေတာပူဆွေးတော့ကနေအခုသူတို့ကပါစစ်ကောင်စီရဲ့ရုံမာမှုရောဘုံကွဲပြီးထက်ပြီးတေသွားတယ်ဆိုတော့ဟိုဘလောက်တနာစရာကောင်းလဲဟိုဒဏ်ရာရတဲ့73ဦးထဲမှာဆိုရင်အကျဉ်းဦးစီးဝန်ထမ်းက5ဦးပြည်သူက၈ဦးစုစုပေါင်း73ဦးနောက်တစ်ခုကအရန်ဆိုးတဲ့ကံ့ညမာပေါ့နော်အဲ့ဒီတေသွားတဲ့၈ဦးထဲမှာဒါဘဂဒကျောင်းသားခေါင်းဆောင်ကိုလင်းထက်နိုင်ရဲ့အမေပါပါသွားတယ်သူ့အမေကတော့သူ့သားလေးကိုဟောငချောက်ကြော်လေးတွေငပိချက်ကလေးတွေပါလေးညာလေးတွေကော်ဖီမိတ်ကလေးတွေစားရပါစေတောက်ရပါစေဆိုပြီးသွားပို့တာအခုဘောဘကွဲတော့ထောင်ထဲမှာရောက်နေတဲ့ဒါဘဂဒခေါင်းဆောင်ကိုလင်းထက်နိုင်သူခင်ဗျာသိရှာမှာတော့မဟုတ်ဘူးသူ့ကိုစားစရာလာပို့တဲ့ဒီမိခင်တယောက်ဘုံပေါက်ကွဲလို့တေးသွားတယ်ဆိုပြီးအခုချိန်ကြီးတော့သူတင်းအဆနာသိရသေးပါဘူးဘလောက်တနာစရာကောင်းဒါကြောင့်ဖဖို့တို့ပြည်သူတွေရဲ့ဘဝဟာဒီကျွန်းစနစ်အကျန့်ဖက်မအားလာအောက်မှာပတာစာဒီလိုပဲเนาะတားတယောက်ကစင်ချီတယ်တားတယောက်ကရင်နစ်တယ်ဟုတ်လားညီကိုမောင်နှမတွေကမိုးကြိုးပြစ်လို့သေးတယ်ဟောအိမ်မီးလောင်တယ်ယောက်ျားကမွေကြိုက်ခံရတယ်ပဒါစာရီလိုပဲဘုံတို့ပြည်သူတွေရဲ့ဘဝဒုက္ခဒုက္ခတွေအခုသားကထောက်ကြအမေကဘုံပေါက်ွယ်ပြီးတည်သွားတယ်ဘလောက်ဆိုးရွားလာလဲဘုံတို့ပြည်သူတွေရဲ့ဘဝတဲ့ဒါကြောင့်ဘုံတို့ပြည်သူတွေကပဒါစာရီလိုပဲမပဒါမြည်လူနေပြီဘဝတွေကအလွန်အင်မတန်မှခါတီကြံတန်လွန်းနေဘုံတို့ဒီလိုခါတီကြံတန်လွန်းနေမြန်မာနိုင်ငံမှာဘာကြောင့်လူလာဖြစ်ရတာလဲမြန်မာနိုင်ငံမှာလူလာဖြစ်ရတာကဘုံဘုံတို့အမှားကြီးမှားခဲ့တာအမှားကြီးမှားခဲ့တာပဲเนาะမြန်မာနိုင်ငံမှာနှစ်ပေါင်း80စစ်ကြုံဘွားအောက်မှာနေခဲ့ရတယ်ဟောနှစ်ပေါင်း100ကျော်အင်္ဂလိပ်လက်ထက်အောက်မှာနေခဲ့ရတယ်အင်္ဂလိပ်လက်ထက်မှာနှစ်ပေါင်း100ကျော်နေရတယ်ဂျပန်လက်ထက်မှာ3နှစ်လောက်နေရတယ်ပြီးပြီလားဆိုတော့လွတ်လပ်ရလို့မပြီးသေးဘူးကိုယ်လူမျိုးအချင်းချင်းကစစ်ကြုံပြူတာ
အချက်ဖတ်အနာချင်းနှိပ်ဆက်အမျိုးမျိုးအိုးနှစ်ပေါင်း200လောက်နေပါမြန်မာနိုင်ငံဟာအချက်ဖတ်ခံရတဲ့နှိပ်ဆက်ခံရတယ်ကျွန်ဘဝအောက်မှာနေခဲ့ရတယ်ဖုံဖုံတို့စဉ်းစားကြည့်ဒါကြောင့်မြန်မာနိုင်ငံမှာလူပြစ်ရတာဟုတ်ကမှားတာဆိုတော့အခုမန္တလေးဥပိုလ်တော်ပါပဲဖြစ်ဖြစ်မြကြီးနားထောင်မှာပဲဖြစ်ဖြစ်ရွှေဘိုထောင်မှာပဲဖြစ်ဖြစ်ခန်းဒီထောင်မှာပဲဖြစ်ဖြစ်ကတားထောင်မှာပဲဖြစ်ဖြစ်အစ်စိန်ထောင်မှာပဲဖြစ်ဖြစ်ထောင်ထဲမှာရောက်နေတဲ့သားသမီးတွေဇနီးမယားတွေလင်းယောက်ျားတွေအကုန်လုံးကထောင်ထဲမှာထောင်ဟင်းထောင်ထမင်းနဲ့ဘယ်လိုစားမလဲသူတို့ကောင်းကောင်းကြွေးတာမဟုတ်ဘူးတစ်ခါလေတွိုင်းလက်ထဲကရေအိမ်သားထဲကရေတော့ကျမ်းပြေပေါ်မှာခေါင်းမပါပဲနဲ့အေးရတယ်သူတို့မှာစေးဆိုတာဘာမှမရှိဘာမှမသိအပြင်ကတော့သားသမီးတွေဇနီးမယားတွေလင်ယောက်ျားတွေကထောင်ဝင်စားလာပို့မှာသူတို့တို့ကစေးဝါးလေးတွေကော်ဖီမက်ကလေးတွေစားစရာလေးတွေရတာအခုဒီကနေ့မန္တလေးမှာထောင်ဝင်စားလာတွေ့တာလက်သက်မခံတော့ဘူးတဲ့ဘယ်ပစ္စည်းမှလက်သက်မခံတော့ဘူးဆိုတော့ဒီထောင်ထဲမှာရှိတဲ့သူတွေကဲကျမ်းမာရေးမကောင်းတဲ့သူတွေဆိုစေးဝါးတွေဘလို့တောက်တော့မလဲကစားစရာတောက်စရာဘလို့ရတော့မလဲဖုံးလို့ပြည်သူတွေရဲ့ဘဝအရင်ဆိုးရွားလာတယ်အရင်ဆိုးရွားလာတယ်ဆိုတော့ထောင်ထဲမှာရှိတဲ့သူတွေကိုအပြင်မှာရှိနေတဲ့မိဘပြည်သူတွေကသူတို့သားသမီးတွေဇနီးမယားတွေလင်ယောက်ျားတွေကိုထောင်ဝင်စားဗာပစ္စည်းမှပို့လို့မရတော့ဘူးပိတ်ပလိုက်ပြီဆိုတော့ဒါတက်တက်မင်းအောင်လိုက်ယုံမာတာဒါတက်တက်မင်းအောင်လိုက်ထောင်တွေအကြံဖတ်မှုပဲဒါကြောင့်ဖုံးတို့ပြည်သူတွေကကိုရင်တကားပေါက်ကိုဒီဒုက္ခဒုက္ခတွေမရောက်သေးလို့သူအေးသွားကြပြင်မဲ့တစ်ချိန်ချင်းဒီဒုက္ခဒုက္ခတွေကကိုအိမ်တကားပေါက်ကိုရောက်လာလိုက်မယ်သူတို့ထောင်ထဲမှာလည်းပဲအကျဉ်းချထားခံရသလိုစေဝါလည်းအခုပို့လို့မရတော့စိုင်းနဲ့ရိတ်ခါလည်းပို့လို့မရတော့တတ်တတ်ထောင်ကြနေတဲ့သူတွေကိုအကျန့်ဖတ်တာထောင်တွင်းအကြက်ဖက်မှုလို့ခေါ်တယ်။နော်။နောက်တစ်ခုကဖဖို့တို့ကရားပြည်နယ်မှာစာတင်နေတဲ့ခလေးတွေကိုဘုံကျဲတယ်။သူတို့ရဲ့စာတင်တဲ့ခလေးကသူတို့ကိုစာတင်ပေးတဲ့ဆရာတွေကခလေးတွေဘုံစမမှန်အောင်လို့ဖျားစာရုတ်ခိုင်းတဲ့ဗီဒီယိုပလေးတွေမကြသေးခင်ကဒီဘရင်လက်ရကုန်းမှာစာတင်ကြောင်းဘုံခံဘုံကျဲခံရတဲ့ဖြစ်ရကလေးအခုဒီကနေ့လဲကြည့်လေရခိုင်ပြည်နယ်ကြောက်တော်မှာစာတင်နေတဲ့ကလေးတွေရဲ့ရွာကိုဘုံကျဲလို့စာတင်နေတဲ့ကလေးတွေကျောင်းသိကျောင်းစိဝစ်စုံလေးတွေနဲ့စာတင်ကြောင်းအောက်ထဲမှာတိုးခွေကြောက်လန့်ပြီးတော့သူတို့ခဏဟာလက်ရကုန်းကြီးရွာကကလေးတွေလို့ငါတို့သေတော့မလားကဲဖျားဘူးတော်တဲ့သူတွေလည်းပဲအချိန်မီွေးသိနိုင်သလိုအပြင်ဈေးထွက်ဝယ်တဲ့သူတွေလည်းအချိန်မီွေးသိနိုင်။စာသင်တဲ့ကလေးတွေကအစအချိန်မီွေးသိနိုင်။တော့အเจ้าမကို့တရားနဲ့ကိုနေနေတဲ့ဘုန်းကြီးရဟန်းတန်ခါကြီးလည်းအချိန်မီွေးသိနိုင်တဲ့အเจ้าနေပျက်စီးသွားနိုင်တယ်။ဒါကြောင့်စစ်ကောင်စီအကြမ်းဖက်အုပ်ချုပ်နေတဲ့ဒီမြန်မာနိုင်ငံကြီးဟာဗမာတရားဥပဒေစိုးမိုးလေ။ဘဘုန်းတို့မြန်မာနိုင်ငံမှာတရားဥပဒေဆိုတာမရှိတော့တရားဥပဒေပျက်စီးသွားပြီ။ဘုန်းဘုန်းတို့မှာလွတ်လပ်မှုဆိုတာဘာမှမရှိတော့ဘူး။လုံခြုံမှုဆိုတာဘာမှမရှိတော့ဘူး။စာတင်နေတဲ့အပြစ်မဲ့ဖြိုးစင်ရိုးသားတဲ့ဒီကလေးတွေတောင်မှဘုံကျဲခံနေရတယ်၊တိုက်ခိုက်ခံနေရတယ်ဆိုတော့ဘုန်းတို့ဝိဘတ်ပြည်သူတွေစဉ်းစားကြည့်နော်။ဒါဒီကလေးကြောက်တော်မှာပေါ့။ပြည်သူနှစ်ဦးဒဏ်ရာရသွားတယ်။တော်သေးတဲ့ကလေးတွေမတည်သွားတာပေါ့နော်။နောက်တစ်ခုကပလဲရင်းမှာပင်အဆက်မှာရှိတယ်ရင်းမောင်းနိုင်ကြီးပါဆိုတာရွာကြီးအကြီးကြီးပဲအထက်တန်းကျောင်းနေရှိတယ်ဟောကုံစုံဆိုင်ကြီးနေရှိတယ်လက်ဖေးဆိုင်နေရှိတယ်တကယ်ရွာကြီးအကြီးကြီးအဲ့ဒီရွာကြီးကိုလွန်ခဲ့တဲ့2လလောက်ကလည်းစစ်တပ်ကလေရင်ငါးစီးနဲ့ဘုံကျဲတာပြီးသူ16ယောက်သေသွားတယ်ဘလောက်တနာစရာကောင်းလဲအပြစ်မဲ့ပြည်သူတွေကို
နှုတ်ခဲ့တဲ့နှစ်လလောက်ကဒီရင်မောင်နိုင်ကြီးွာကြီးကို၄င်း၅စီးနဲ့ဘုံကျဲတာပြည်သူ၁၉ယောက်သေသွားတယ်ဒါထိကြိုက်တိုင်ဟန်ရတာမပါသေးဘူးဒီကနေ့လေးပဲဘုံဘုံတို့ဒီရင်မောင်နိုင်ကြီးွာကြီးကိုထတ်ပြီးတော့စစ်ကောင်စီက၄င်း၆စီးနဲ့ဘုံထတ်ကျဲတယ်တကယ်ဆိုရင်ဒီရင်မောင်နိုင်ကြီးွာကြီးဟာဘာဖြစ်နေလို့လဲဘသူတွေအကြမ်းဖက်နေသူလဲအချမ်းပတ်သမားတွေဘသူရှိလို့လဲဘသူမှမရှိဘဲနဲ့အချောက်တိုက်ကိုလောက်ခဲ့တဲ့နှစ်လလောက်ကလည်းဘုံကျဲလို့ပြည်သူ19ယောက်အရှင်လက်လက်သေးသွားရတယ်ဒီကနေ့လည်းပဲလင်း6စီးနဲ့အဲ့ဒီရေမောင်နိုင်ကြီးွာကြီးကိုပဲဘုံထက်ကျဲတယ်စစ်ကောင်စီကဘလို့ရုံမှရက်ဆက်တဲ့အညိုအတေးတွေနဲ့ပြည်သူလူထုကိုအဲ့လောက်ထိအချမ်းသာတက်ဖြတ်နေရတယ်ဘုံတို့လုံးဝစဉ်းစားလို့မရတခါတလေဘုံတို့သူများတွေနိုင်ငံရေးကရှောင်ပွဲသွားတယ်လို့သူများတွေသွေးအေးသွားတယ်လို့ဖဖို့တို့လည်းရက်တံပလိုက်ခြင်းတယ်တခါတလေနိုင်ငံရေးကိုစိတ်ပြတ်မိတယ်ဖဖို့တို့ဆိုရင်ဖေဖော်ဝါရီလ1ရက်နေ့ကအခုချိန်ထိသွေးမေးပဲနဲ့အာတတရောနိုင်ငံရေးကိုပါဝင်နေတာခါရီချရင်ဒီအတိုက်ခိုက်တွေများလွန်းလို့စိတ်တကြမိတယ်စိတ်ပြတ်မိတယ်နိုင်ငံရေးကနေထွက်သွားခြင်းမိတယ်ဒါပေမဲ့ကိုယ်ထက်ဆိုးတဲ့ကိုပြည်သူတွေခလေးတွေအဖိုးအပွားတွေမိဘပြည်သူတွေဒီလိုအချောက်တိုက်ဘုံကျဲခံနေရတော့ကို့မှာဒီတော်လန်ရေးကြီးကရှောင်ခွဲပြီးတော့သွေးမအေးနိုင်ဘူးထွက်မသွားနိုင်ငါတော်လန်ရေးကိုအဆုံးသတ်ထိပါဝင်အောင်ကြိုးစားမယ်တော်လန်ရေးကြီးအဆုံးသတ်ပြီးမှပဲငါတို့နားမယ်ဘသူပဲတော်လန်ကြီးကရှောင်ဖွဲသားရှောင်ဖွဲသားဘသူပဲသွေးအေးသွားသွေးအေးသွားငါတို့သွေးအေးလို့မရအောင်ငါတို့လိုထင်ပေါ်ကြော်ကြနေတဲ့တော်လန်ကြီးကိုအတက်တွေရောပါဝင်လှုပ်ဆောင်နေတဲ့သူတွေဒီတော်လန်ကြီးကသွေးအေးသွားမယ်ဆိုရင်တော်လန်ကြီးပျက်စီးသွားလိုက်မယ်ဒီလိုစိတ်နဲ့ပဲဘုန်းတို့ပါဝင်နေတာဘုန်းတို့ပြည်သူတွေတော်တော်အထိနာနေပြီဘုန်းတို့ပြည်သူတွေတော်တော်လေးဒါဒုက္ခရောက်နေကြပြီပေါ့နော်တတိကနေ့လဲအဲ့ဒီရင်မောင်းနိုင်ကြီးွာကြီးကိုလင်းရင်6စီးနဲ့ဘုံကျဲတာဘုံကျဲပြီးတော့အဲ့ဒီရင်မောင်းနိုင်ကြီးွာကြီးရဲ့ဘေးနဲ့မှာရှိတဲ့ပြားဟုတ်ကြီးွာကပြည်သူ38ဦးကိုအရှင်လက်လက်ဖမ်းဆီးပြီးအခုနှိပ်စက်နေတယ်။ဒါနောက်ထပ်ဘယ်နှယောက်သေအောင်လဲဆိုတာဘုန်းဘုန်းတို့စိတ်ရင်ထွက်မလာသေးဘူးတော့ဈေးထဲမှာရှိတဲ့ဟင်းရွက်ကစုံကားပြည့်ကုန်စင်းလုံးကြီးလို့ဖဖို့တို့တံပိုးတွေမြင့်လာသေးတယ်ဖဖို့တို့ပြည်သူတွေရဲ့အသက်ဟာဟင်းရကစုံလောက်တော့တံပိုးမရှိဘူးဟင်းရကစုံလောက်တော့တံပိုးမရှိဘူးဖမ်းခြင်းစလို့ဖမ်းနှိပ်ချစက်ခြင်းစလို့နှိပ်ဆက်တက်ပြတ်ခြင်းစလို့တက်ပြတ်ဘုံကျဲစင်လို့အိုးရွာတွေဆိုလဲမီးရှို့ပြည်သူတွေလဲနှိပ်ဆက်တက်ပြတ်အမျိုးမျိုး